မင်္ဂလာပါဘဝကျမ်းမာ10မိနစ်စာစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျမကတော့ခွန်ရှိရှိခွန်ဟက်ကဲမှာဒေါက်တာနန်းဖူးဤကျုံမဖြစ်ပါတယ်ဝက်ချံအမာရွတ်တေကိုတက်တာစီတဲ့အိမ်တွင်နီလန်းနေပေါ့နော်ဒီဝက်ချံအမာရွတ်တေကိုတက်တာဖို့အတွက်ကတော့ဒီ UV rays ကဝက်ချံအမာရွတ်တေကိုပိုဆိုးစေတဲ့အတွက်ကြောင့်မလို့အပြင်ထွက်ရင်ဒီနေရောင်ကားတဲ့နေရောင်ကားလိမ့်စေးတွေထီးတွေအုပ်ထုပ်တွေတိတ်ချဆောင်းပေးဖို့လိုပါတယ်သားရေရေတက်ပြေးဝနေစီဖို့အတွက် moisturizer ကိုပုံမှန်လိမ့်ပေးပါရေများများတောက်ပေးပါစိတ်ဖိစီးမှုတွေကိုလျှော့ချပေးပါတော့အဲ့ရေဝဝအိပ်ပေးပါနော်ပြီးတော့ဒီအသီးအနှံတွေကိုများများစားပေးဖို့လိုပါတယ်ဒီ sheet mask တွေသုံးတာ clay mask တွေသုံးတာသုံးပြီးတော့မျက်နှာပေါင်းတင်တာကိုတစ်ပတ်မှာနှစ်ကြိမ်လောက်ပြုလုပ်ပေးလို့ရပါတယ်အဲ့အိမ်တွင်းမှာရှိတဲ့ပြားရည်တခွာသီး coffee mug ရှားဆောင်လက်ပတ်ဒါတွေကိုသုံးပြုပြီးတော့လည်းမျက်နှာပေါင်းတင်ပေးလို့ရပါတယ်အားလုံးပဲကျန်းမာသုခနဲ့ပြည့်စုံကြပါစေ